ယောက်ကလာပါစီယုံမှာတက်ရောက်ကုသနေတဲ့အသက်66သိန်းဆုံးသွားတယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောဆိုသွားခဲ့ပါတယ်။ဒီကနေ့မနက်ပိုင်းစင်နာရီကိုဗစ်ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေမှာပါဝင်လှုပ်ဆောင်နေတဲ့မကွေးတိုင်းကပြည်သူတွေနဲ့အပြန်အလှန်ဆွေးနွေးတဲ့ဒိုက်ရိုက်ထုတ်လွှင့်မှုအတွင်းမှာအတိုင်ပင်ခံပုဂ္ဂိုလ်ကထည့်သွင်းပြောဆ
너 센스지가 뼈스 우도하게 말해. 뼈다시라로 뼈아마베 밤수 아루만 두루 지세하메 미아오클라세우마 오사 아테 63 니포노 네 딘타레 티오카레 송도바비 투마 아체가 아핀 시조네 뚜이루시바레 네 다로데 아사레야레 미루 뼈타피다 핏데 아칸 요가 아칸 시레 두리하 오비오 안디에 시바레 다장 드리 사자바 고 고칸소아 네라포노 고칸소아 네레스라 အခြေခံအဖြစ်တော့ရောဂါအခန့်ရှိရင်ကိုယ်ကံဆောင်အားကြတယ်အသက်ကြီးလာတာနဲ့အမျှကိုယ်ကံဆောင်အားကြတယ်အဲ့ဒါကြောင့်နောက်ပြီးတော့အဟာရမပြည့်ဝလာအနေတိုင်းအစဉ်ချင်းသာဆိုလို့ရှိရင်ကိုယ်ကံဆောင်အားကိုကြကြပါတယ်အဲ့တော့အခု ကိုမြကြပါဖိုင်းပြီးတော့လက်တွဲပြီးတော့ဆောင်ရွက်ကြပါလက်တွဲဆိုတာတော့တကယ်ရုပ်ပိုင်းဆိုင်ရာလက်တွဲတာမဟုတ်ဘူးပိုင်းဆိုင်ရာတွဲပြီးတော့ဟုတ်ကဲ့ပါဆောင်ရွက်ကြပါအဲဆိုးရင်မလိုမှာနဲ့ဒီလိုဟာဒီလိုဝင်းနေစရာသတင်းတွေတော့နောက်ဒီအပတ်တွေအတွင်းမှာတော့ကျမတို့ကြားရမှာပဲဒါတို့အတွက်တော့ပြင်ဆင်ထားရမယ်အများဒီလိုကိစ္စတွေမများအောင်မင်းတယောက်ချင်းတယောက်ချင်းကကိုယ့်ကိုယ်ကိုထိန်း
ရောက်တိုင်းဒေသကြီးရေကြီးမြို့နယ်မှာနေထိုင်သူဖြစ်ပြီးဒူဘိုင်းကနေပြန်လာခဲ့တဲ့တားဖြစ်သူကိုရန်ကုန်လေဆိပ်မှာကျူဆိုခဲ့ပြီးမြောက်ကလာဘမှာနေထိုင်နေတာဖြစ်ပါတယ်။ကျမ်းမာရေးရဲ့တရားဝင်ထုတ်ပြန်ချက်တွေအရလူနာနံပါတ်16နဲ့အနီးကပ်ထိတွေ့ခဲ့သူ၁၀ရုံဝန်ထမ်း၁၉ရောက်အပါအဝင်ထိတွေ့ခဲ့သူစုစုပေါင်း၆၃ဦးရှိတယ်လို့သိရပါတယ်။ဒီကနေ့မနက်အစောပိုင်းကပဲအတည်